အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ဝတ်သုံးမြန်မင်းဖြစ်ပါတယ်ကျွန်တော်ဒီနေ့ဖတ်ပြပေးသောမယ့်ဝတ္ထုကတော့စာရေးဆရာဆရာလေရင်းသားစောချီရေးသားထားတဲ့ပန်းမြိန်လင်းမောက်ဥယျာဉ်မှုဝတ္ထုကိုအခန်း73မှာအခန်း78ထိတတိယပိုင်းဖြစ်ဖတ်ပြပေးသောမှာဖြစ်ပါတယ်အခန်း73အသင်လေးသင်ကြောင်မီးရွာလေတန်းကျောင်းဤရှေ့မျက်နှာစာနိုင်ရန်ပေါ်တွင်အမျိုးသားစည်းကမ်းအစစတင်ကျောင်းကရိုးရိုးနှင့်ရင်းရင်ဒိုးဝေစားစင်ရင်ကြောင်းမမှန်တက်အစာမခတ်ဟုသောဆောင်ပုတ်များကိုစလုံးကြီးများဖြင့်ထင်ရှားစွာရေးထားသည်ကျောင်းရှိတွင်အလံတိုင်းရှိသည်အလံတိုင်းထိတွင်ပြည်တော်စုအလံမှာတလွင့်လွင့်ဝင်ကြွားနေ၏ပြည်တော်စုအလံ၏အောက်ကအနှဲငယ်နှိမ့်လျက်ဘေးတစ်ဖက်တစ်ချက်တွင်ရောင်စုံအလံလေးများရှိသည်ကျောင်းမှာဖွဲ့စည်းထားသည့်အသင်လေးသင်ကိုကိုစားပြုထားသောအလံများဖြစ်ကြသည်အဝါရောင်အလံမှာကျန်စစ်သားအသင်အစိမ်းရောင်အလံမှာဘေးရင်အောင်အသင်အနီရောင်အလံမှာအလောင်းဖေရအသင်အပြာရောင်အလံမှာဗန္ဒူလာအသင်အတီးတီးကိုစားပြု၏ထိုအလံလေးခု၏တစ်ဖက်တွင်တစ်ခုတည်းလေမာလွင့်နေသောအလံလေးသည်တနည်းတာအတွက်တာဝန်ကျအသင်၏အလံဖြစ်သည်ကျောင်းမီးကျောင်းတွင်ရေလောင်းအမိုက်လဲဆသောအလုတ်များမရှိကြပါတာဝန်ကျအသင်မှကျောင်းသူကျောင်းသားများသည်နက်နက်စောစောကျောင်းလာ၍တောက်ရီခတ်ကြသည်ကျောင်းဝင်းအတွင်ကျောင်းအတွင်တန့်ရှိရေးလုပ်ကြသည်ကျောင်းတကားပေါက်များဖွင့်ကြသည်တနေ့တာအတွင်းကျောင်း၏လှုပ်ရှားလိုအပ်သည့်များကိုတောင်းဝင်ယူဆောင်ရွက်ကြသည်ညနေကျောင်းစင်းပြီး၍ကျောင်းတကားများပိတ်အလံချပြီးမှတနေ့တာတောင်းဝင်ကုန်ဆုံး၏ကျောင်းသားတိုင်းသည်အသင်းတစ်ခုစီမှပါဝင်နေသည်ကျောင်းသားတိုင်းကိုယ့်အသင်းအလံအောက်မကျ၏ထိတ်ဆုံးမှရောက်နေ၏အတွက်ကြိုးစားကြရသည်တောင်းဝင်ကြည့်သောကျောင်းသားများအတွက်အမှတ်ရသလိုတောင်းဝင်မကြည့်သောကျောင်းသားများအတွက်အမှတ်လျှော့ခံရသည်ဆရာဆရာမများတွင်အမှတ်တန်းစာအုပ်ကိုစီရှိသည်နေ့စဉ်အမှတ်ပေးနေကြ၏အတန်းတိုင်းတွင်နေ့စဉ်သင်ကြားပို့ချသောဘာသာရပ်များအထွတ်အင်စာရှိသည်နောက်တစ်နေ့တွင်သင်ခန်းစာအသစ်မစမီထိုအင်စာများစစ်ဆေးသည်အသင်းလေးသင်အပြိုင်ဖြေကြရသည်ရမှတ်များကိုဆရာဆရာမတို့ကမှတ်တန်းစာအုပ်တွင်ရေးသွင်းကြသည်ပြီးမှသင်ခန်းစာအသစ်သင်သည်အတန်းတိုင်းမှဘာသာရပ်တိုင်းတွင်ရသောအသင်းလိုက်အမှတ်များကိုဆရာဆရာမများကစု၍ပေါင်းကြသည်အကစားအတွက်ရမှတ်များဖွံ့ဖြိုးရေးအတွက်ရမှတ်များကောင်းသောဆန္ဒမူနာပြဖြစ်သည့်ကျောင်းသူကျောင်းသားများအတွက်ရမှတ်များကိုထည့်၍ပေါင်းသည်အပြစ်ကျူးလွန်သောကျောင်းသားကျောင်းသူများအတွက်လျှော့မှတ်များကိုနှုတ်သည်နောက်တစ်နေ့တွင်အမှတ်အနည်းများလိုက်အသိအလံများကိုလွှင့်ထူသည်အမှတ်အများဆုံးရသောအသိအလံမှာထိတ်ဆုံးတွင်ရောက်နေလျက်အမှတ်အနည်းဆုံးဖြစ်သောအသိအလံမှာအောက်ဆုံးတွင်နေရသည်ကျောင်းသားများမှတသိန်းနှင့်တသိန်းသူထက်ငါနိုင်အောင်ပြိုင်ကြသည်ကိုယ်အတွက်သာမကကိုယ်အသင်းအတွက်ပါစကြက်ရသည်လေ့ကျင့်ခန်းမှန်အောင်လုပ်ရသည်အားကစားထူးချွန်အောင်ကြိုးစားရသည်ဖွံ့ဖြိုးရေးအချိန်တွင်အကောင်းဆုံးဖြစ်အောင်ဆောင်ရွက်ရသည်ပစ္စည်းကောက်ရလျင်ဆရာဆရာမထံသွားအပ်ကြသည်ကျောင်းအချိန်မီအောင်လာကြသည်ကျောင်းပြည့်ရက်မရှိအောင်ကြိုးစားကြသည်ကျောင်းမှာတက်မှတ်ထားသောစည်းကမ်းများကိုလိုက်နာကြသည်ကိုနေရာကိုအခန်းတန့်ရှင်းနေအောင်လဲကျင်းထားကြသည်ကျောင်းတွင်ကျောင်းပြင်ကြီးလိုက်လျင်တန့်ရှင်းနေ၏အစတွင်အမိုက်တပင်စက်ကူတစားတွေ့တိုင်းဆရာဆရာမများကနမူနာပြဖြစ်အောင်ကောက်သွားကြသည်နောက်တွင်ဆရာဆရာမများကောက်เสียအမိုက်တမင်းများမရှိကျောင်းသားများကတူးထက်ငါဥအောင်ကောက်၍ကျောင်းတောင်များတွင်ရှိသောအမိုက်ပုံးများမှထည့်ကြ၏အမိုက်ကောက်သောကျောင်းသားများအတွက်အမှတ်ရသည်အမိုက်ချသောကျောင်းသားအတွက်အမှတ်လျော့သည်တအူးချင်းအသက်ရှင်ပြိုင်သလိုအတန်းချင်းလည်းအသက်ရှင်ပြိုင်ကြသည်အသင်းချင်းလည်းအသက်ရှင်ပြိုင်ကြသည်အသင်းလေးသည့်စိုက်ခင်းလေးကလည်းကျောင်းရှိတွင်အညွန့်ချင်းအပွင့်ချင်းအသီးချင်းပြိုင်နေကြသည်ကျောင်းသူကျောင်းသားများမှကိုကျောင်းကိုဂုဏ်ယူနေကြသည်ကျောင်းတက်ရသည်ကိုပင်ပျော်ရွှင်နေကြသည်ဆရာဆရာမများကလည်းစီကန်းရှိသောလိမ္မာရင်ကြီးသောပညာကျိုးစားသောကျောင်းသူကျောင်းသားများကိုချစ်ခင်လာကြသည်စေတနာအပြည့်ဝထား၍သင်ကြားပေးကြသည်စိတ်ကပါ၍ပင်ပန်းသည်မထင်လုံသက်မြပျော်ရွှင်နေသည်ဆရာမကြီးတော်သိန်းကြီးကပင်ယခင်နှစ်နှစ်မတူတက်တက်ကြွကြွဖြစ်နေ၏အားကြမကန်စိတ်ဖြင့်သူ့အတန်းကိုကြိုးစား၍သင်နေ၏အသင်းလေးသင်းတွင်ခေါင်းဆောင်များမှကျောင်းသူကျောင်းသားများဖြစ်ကြတော်လဲဆရာဆရာမများကတက်သင်းမှနှစ်ယောက်စီခွဲ၍အကြံပေးတာဝန်ယူကြသည်ငိမ့်ချက်မှအပဆရာဆရာမများအားလုံးတက်သင်းစီမှအကြံပေးများဖြစ်ကြသည်တော်သိန်းကြီးမှကျောင်းသားများကိုကျောင်းနောက်မကြအောင်နှိုးဆော်ရင်းသူကိုယ်တိုင်လည်းကျောင်းချိန်မှန်နေသည်သူအသင်းအလံထိတ်ဆုံးရောက်သည့်နေ့ကဆိုလျင်ဒေါ်သိန်းကြီးတယောက်တပြုံးပြုံးနှင့်ဂုံယူမဆုံးဖြစ်နေသည်။ကျောင်းသားများအလံတော်အလေးပြုရန်ကျောင်းရှိမှတန်းစီနေစဉ်တွင်
တော်သိန်းကြီးကကိုလူအေးရှိသွားလျက်လက်မထောင်၍လမ်းလျှောက်ပြသောကြောင့်ចောင်းသားများတဝဝဖြစ်ကြရသည်ကိုလူအေးကသူ့မျက်လုံးများကိုလက်နှစ်ဖက်ဖြင့်အုပ်လိုက်သောအခါចောင်းသားများကပို၍ရေကြပြန်သည်ဆီယာမကြီးအဆကသာဒီလိုကြိုးစားရင်သွားတွေအတက်နှင်းခံရမှာမဟုတ်ဘူးနော်ဟုငိမ့်ချန်းကပြောလိုက်သောအခါတော်သိန်းကြီးမှာသွားမရှိသောပါးစပ်ကိုဖြဲ၍တဟဲဟဲနှင့်ရေသည်ဟုတ်တယ်ဆရာရဲ့နော်ဟူ၍လည်းပြောလိုက်သည်သည်ငိမ့်ချန်းကပျော်ရွှင်တွက်ကြသောဆရာမကြီးကိုကြည်ရင်ဝမ်းသာကြည်နူးမိ၏ဆရာမကြီးဒီတိုင်းသာဆက်ကြိုးစားပါမကြခင်သွားတွေပြန်ပေါက်ပါလိမ့်မယ်ဟုငိမ့်ချန်းကပြောသည်ဖြင့်ဆရာမကြီးတော်သိန်းကြီးကတဟဲဟဲနှင့်ရေရင်မပေါက်ချင်လဲနေပါစေဆရာရဲ့ကျမတော်ကြိုးစားမှာပဲဟုပြောလိုက်သည်ထိုနေ့ကနေ့လယ်ထမင်းစားကြသောအခါငိမ့်ချန်းကဆရာမကြီးတော်သိန်းကြီးပြောင်းလဲလာပုံကိုပြောပြသည်ဆရာဆရာမများကလည်းထောက်ခံရုံသာမကအားတက်သေးရောချီးမွမ်းပြောဆိုကြသည်ယခင်ကနေပုံထိုင်ပုံနှင့်ဖြုတ်ထားသောသွားခွေကိုចောင်းသားများနေမိ၍ကျိုးသွားပုံကိုငိမ့်ချန်းကပြောပြသောအခါကိုလူအေးမှမျက်ရည်ထွက်အောင်ရေတော့သည်ငိမ့်ချန်းကပြောင်းလဲလာသောဆရာမကြီးကိုဂုံပြုလိုကြောင်းသွားဆက်ရန်အတွက်သူကငွေ30ထည့်ဝင်ပြီဖြစ်ကြောင်းကျန်သည့်ဆရာဆရာမများကလည်းတက်အားသ၍ပါဝင်နိုင်ကြောင်းပြောပြသည်ချက်ချင်းပင်ဥလာမင်းကလာကားထုတ်လျင်သူ30ပင်ထဲ့မည်ဟုပြောသည်ဒေါခင်သေးနှင့်ဒေါခင်ဆန်းကလည်း30စီထဲ့မည်ဟုပြောကြသည်ကိုလူအေးကလူသမ ्या ငွေကိုသူ့အိမ်ကကုသိုလ်ပါဝင်မည်ဟုပြောသောအခါအားလုံးလက်ခုပ်တီးကြသည်တိုက်ဆိုင်သည်ဟုဆိုရမည်ဒေါသိန်းကြီးသွားဆိုင်ပြီးနောက်တနေ့တွင်ဒေါသိန်းကြီးအကြံပေးရသောကျန်စစ်သားအသင်းပထမရာသည်အလန်တော်အလေးပြုရန်တန်းစီကြသောအခါဆရာဆရာမများအားလုံးကဒေါ်သိန်းကြီးကိုကျောင်းသားများအားဆုံးမစကားပြောရန်တိုက်တွန်းကြသည်ကိုလူအေးကကလထိုင်တလုံးကိုယူ၍တန်းစီနေသောကျောင်းသားများရှေ့မှချလိုက်သည်ငိမ့်ချန်းကဒေါ်သိန်းကြီးကိုလာခေါ်ပြီးလျှင်ကလထိုင်ပေါ်တင်ပေးလိုက်သည်ဒေါ်သိန်းကြီးကဘာမှမပြောသည်ပဲထိတ်ဆုံးတွင်ရောက်နေသည့်သူ့အသင်းအလံကိုလက်ညှိုးထိုးပြလိုက်ရာကျောင်းသားများရေကလက်ခုပ်တီးကြသည်ဒေါ်သိန်းကြီးပြုံးလိုက်ပြန်ရာဖြူဖွေးနေသောသွားများပေါ်လာကြ၍ကျောင်းသားများကဝါကနေရည်ပြီးလက်ခုပ်တီးကြပြန်သည်အားလုံးငြိမ်အောင်စောင့်ပြီးမှဒေါ်သိန်းကြီးကကျောင်း၏တိုးတက်ပြောင်းလဲလာပုံကိုပြောပြကာယခင်အခြေအနေနဲ့လက်ရှိအခြေအနေကိုရှင်းပြသည်သူကိုယ်တိုင်ယခင်ကမိတို့နေထိုင်ခဲ့ပုံကိုပြောပြသောအခါကျောင်းသားများတဝါဝါပွဲကြနေသည်သူ၏သွားခွေကိုကျောင်းသားများနင်းချေခံရပုံကိုပြောပြသောအခါကျောင်းသားကျောင်းသူများရောဆရာဆရာမများပါတော်တော်နဲ့အတော်မတက်နိုင်အောင်ရေကြရသည်ထို့နောက်ဒေါ်သိန်းကြီးကပြင်းရင်ချင်းစိတ်တက်ကြခြင်းအသက်သာခိုခြင်းမှမကောင်းကြောင်းထို့ကြောင့်သူ့သွားများကျိုးခဲ့ရကြောင်းယခုတက်ကြွစွာလှုပ်ဆောင်နေမှုကြောင့်လှုပ်ဖို့ကင်ဖက်များကစုပေး၍သူ့သွားများပြန်ပေါက်လာရကြောင်းပြောသောအခါကျောင်းသူကျောင်းသားများအားလုံးဝမ်းသာအားရလက်ခုပ်တီးကြသည်ဤကုန်းကျုပ်တွင်ဆရာမကြီးဒေါ်သိန်းကြီးကကျောင်းသူကျောင်းသားများကိုချီးကျူးသည်ဆက်လက်ကြိုးစားရန်တိုက်တွန်းသည်ဆရာဆရာမအားလုံးကိုချီးကျူးသည်စေတနာရှင်လှုပ်အားပေးဆရာဆရာမများကိုကျေးဇူးတင်ကြောင်းပြောသည်ကျောင်းအတွက်အဖက်ဖက်ကကူညီပေးကြသောမိဘများကိုလည်းချီးမွမ်းသည်ကျောင်းကိုဒီလိုပြောင်းလဲလာအောင်အပင်ပန်းခံပြီးခေါင်းဆောင်သူကတော့တပည့်တို့အားလုံးချစ်ခင်လေးစားကြတဲ့ဆရာကြီးဦးငင်းချန်းဖြစ်ပါတယ်ဆရာကြီးကိုချီးကျူးကုန်ပြီးရင်နဲ့ဤကုန်းချုပ်ပါတယ်ဟုပြော၍ဒေါ်သိန်းကြီးခုံပေါ်မှဆင်းလိုက်သည်ကျောင်းသူကျောင်းသားများ၏လက်ခုပ်တံမှာပတ်ဝန်းကျင်တစ်ခုလုံးလွမ်းဖုံသွား၏အခန်းဆက်လေးချစ်ကြည်ရေဆရာဒီနေ့တော့ကျမအတန်းကပြဿနာတစ်ခုကိုတင်ပြရအောင်မယ်နေ့လယ်လက်ဖက်ရည်တောက်ချိန်တွင်ဒေါခင်သေးကငြိမ်ချမ်းအားပြောလိုက်သည်ဘာပြဿနာလဲဆရာမပြောပါကျမလေးတန်းမှာចောင်းသူဆိုလို့၄ယောက်ပဲရှိတယ်အဲ့ဒီ၄ယောက်စလုံးတယောက်နဲ့တယောက်လုံးဝမခေါ်ကြဘူးဆရာကျမအတန်းကိုရောက်မလာခင်၃တန်းကလေးကမခေါ်ကြတာကျမလည်းနီးမျိုးမျိုးနဲ့စူးစမ်းကြည့်ပြီးမရဘူးချော်လဲအခေါ်ခိုင်းနေရိုက်ပြီးတော့လဲအခေါ်ခိုင်းနေသူတို့ကြည့်ရတာတိတ်ပြင်းစရာကောင်းတာပဲဆရာကျွန်မသူတို့ကိုသဘောပေါက်အောင်အမျိုးမျိုးစူးစမ်းပြီးလဲပြောပါလေမရဘူးဟုတ်တယ်ဆရာသူတို့သုံးတန်းတုန်းကကျွန်တော်တင်တာအဲ့ဒီကလေးကမခေါ်ကြဘူးကျွန်တော်ကအတင်းခေါ်ခိုင်းနေမရဘူးဒါနဲ့နင်တို့လက်ချင်းဆွဲပြီးနှုတ်ဆက်ကြမလို့ရင်ရိုက်မယ်ဆိုပြီးအတင်းခိုင်းနေရိုက်မှကြောက်လို့နှုတ်ဆက်ကြတယ်ဒါပေမဲ့နောက်တစ်နေ့ကျတော့မခေါ်ဘူးဆရာကျွန်တော်လဲစိတ်ပေါက်တာနဲ့နှစ်ချက်စီရိုက်ပြစ်လိုက်တယ်ခေါ်တော့မခေါ်ဘူးတေအောင်ရိုက်လဲတေုံပဲဒါနဲ့ကျွန်တော်လဲလက်လျှော့လိုက်ရတယ်ဘယ်တော့ကစပြီးမခေါ်တာမှန်းကိုမသိဘူးဆရာဘာကြောင့်မှလည်းမသိဘူးဦးလာမင်းကဒေါခင်သေးကိုထောက်ခံရင်ထက်ဆင့်တင်ပြသည်ကျမကင်နဲ့နှစ်တန်းနဲ့ကစမခေါ်ကြတာဆရာဒေါ်သိန်းကြီးကသူ့လက်မဆေးဘောလေးကြီးကိုချ၍ဆက်ပြောသည်နှစ်တန်းရောက်စားတော့ကတော့သူတို့လေးယောက်တိတ်ခင်ကြတာပဲဆရာတရွဲ့ရွဲ့နဲ့သွားလဲအတူစားလဲအတူပဲနှစ်ဝက်လောက်ထိဒီတိုင်းပဲနှစ်ကုန်ကန်ကြီးကြတော့မ
မကြီးနဲ့တန်းတွေရန်ဖြစ်ကြတယ်ဆရာအဲ့ဒီနောက်သူတို့နှစ်ယောက်မခေါ်ကြဘူးနောက်တစ်ခါညွန့်ညွန့်ရဲ့မကြီးရဲ့တန်းတွေရဲ့၃ယောက်ရန်ဖြစ်ကြပြန်တယ်ညွန့်ညွန့်ကကြားနေပြီးဟိုဘက်ကပြောတာဒီဘက်ကပြောလိုက်ဒီဘက်ကပြောတာဟိုဘက်ကပြန်ပြောလိုက်လောက်တာနဲ့၃ယောက်လုံးရန်ဖြစ်ကြတယ်အဲ့ဒါပြီးတော့အဲ့ဒီ၃ယောက်မခေါ်ကြတော့ဘူးမိမိထေကတော့ဘယ်သူနဲ့မှရန်မဖြစ်ဘူးဒါပေမဲ့နောက်ကျတော့ဘာဖြစ်လို့လဲမသိဘူး၄ယောက်စလုံး၁ယောက်နဲ့တယောက်မခေါ်ကြတော့ဘူးကိုလူအေးကရယ်၍ဆရာမကြီးကအခေါ်မခိုင်းဘူးလားဟုမေးလိုက်သည်ခိုင်းတာပေါ့ဆရာဘလို့မှမရတာနဲ့မခေါ်ခြင်းလဲနေကြဟဲဆိုပြီးပြစ်ထားလိုက်တယ်ဒေါ်သိန်းကြီးကဆေးဘောလေးကိုပြန်ဖွာနေသည်ကဲတကယ်ချင်းမင်းရအောင်ခေါ်ခိုင်းနိုင်ပါမလားဆရာသုံးယောက်ကတော့လက်လျှော့ထားရပြီကိုလူအေးကငင်းချမ်းကိုလှည့်မေးလိုက်သည်သူတို့မိဘချင်းကရောဘလို့ရှိကြလဲဆရာမတို့သိကြလားငင်းချမ်းကမေးလိုက်သည်သိပါတယ်ဆရာသူတို့မိဘတွေကလည်းခေါ်စီခြင်းပါတယ်ဒေါ်ခင်သေးကဖြေသည်ဟုတ်တယ်ဆရာကျွန်တော်ကလည်းမကြီးအဖေကရောတန်းထွက်အဖေကရောတိုင်ပူးတယ်မခွန်ရင်ရိုက်ပါဆရာလို့လည်းပြောတယ်ဥလာမင်းကဖြေးဆွဲလိုက်ပြန်သည်အဲ့ဒါဆရာရဲ့ပြောနိုင်ရင်ပြောပြပါအောင်သူတို့လေးယောက်ကရှေ့ဆုံးကနေပြီးတယောက်နဲ့တယောက်မခေါ်တော့စာတင်ရတာတိတ်ခတ်တယ်တယောက်ကိုချီးမွမ်းခြင်းသတိထားရတယ်အပြစ်တင်ခြင်းလည်းသတိထားရတယ်စာရေးကုန်ကိုလည်းဆရာလာကြည့်စေခြင်းနဲ့ခဲတဲ့နဲ့မြင်တာပြီးအညီအမျှလေးပိုင်းပိုင်းထားတာထိုင်ကုန်လည်းတူတူပဲလေးပိုင်းပိုင်းထားကြတာပဲသူ့ဘက်ကိုပဲပစ္စည်းတော်မကျူးကျော်ရဘူးဟာဟာဟာရွှေမန်းတင်မောင်ဇက်ထဲမှာဒေဝဒဟပြည်နဲ့ကပိလဝတ်ပြည်ကတော့လူကျူးလူတက်ခွေးကျူးခွေးတက်တဲ့ဒီမှာတော့ခဲတံကျူးခဲတံတက်ခဲပြက်ကျူးခဲပြက်တက်ပေါ့ကိုလူအေးကရင်ရင်ပြောလိုက်သည်ငိမ့်ချန်းကပြုံး၍နားထောင်ရင်းစဉ်းစားနေသည်ကျမတို့တော့ပြောလို့မရဘူးဆရာဆရာပြောလို့ရရင်တော့အံ့ဩစရာပဲပြောပြပါအောင်ဆရာကိုလူအေးကဆရာမဒေါခင်သေးကိုကြည်ပြုံးရင်းငိမ့်ချန်းဘက်သို့လက်ကပြလိုက်သည်ခဏနေဦးတကယ်ချင်းဒီကိစ္စဟာတော်တော်ခက်ဖို့ရှိတယ်ဆရာ၃ယောက်တောင်ပြောလို့မရဘူးဆိုတော့မင်းလည်းတိတ်လွယ်မှာမဟုတ်ဘူးဒီတော့ဗျာတကယ်လို့ तू ပြောတာနဲ့ခေါ်သွားတယ်ဆိုရင်ဆရာမကကျွန်တော်တို့အဖွဲ့ကိုဘာကျွေးမလဲဆရာဥလာမင်းကရောဘာကျွေးမလဲငင်းချန်းကကိုလူအေးဤဟန်ပန်လီတန်ကိုသဘောကျ၍ရင်နေမိသည်ကျွန်တော်နဲ့ဒေါခင်တီးကမပူဆိုင်ကလက်ဖက်တုံနှစ်ချက်ဖို့ဝယ်ကျွေးမယ်ဗျာကျွေးမယ်ဆရာဥလာမင်းနဲ့ဒေါခင်တီးကသဘောတူခရီးပြူကြသည်ကဲတကယ်ချင်းစူးစားပြီတော့ကိုလူအေးကငိမ့်ချမ်းဘက်သို့လက်ပြ၍ပြောလိုက်သည်ဟာဟာဟာဟိတ်ကောင်မင်းကတော့ပွဲစားကြီးသားပီတာပါတယ်ပွဲတိတ်တာကတော့တော်တော်ကောင်းတယ်ငါပြောလို့မရရင်မင်းကြွေးမလားငိမ့်ချမ်းကပွဲစားအားအရင်ထည့်ခိုင်းလိုက်သည်ကြွေးမယ်ကွာငါမင်းကိုယုံတယ်မင်းကလည်းရအောင်တော့ပြောဖို့ကွာကိုလူအေးနောက်ဆုံးလေတန်းမှာပြုတ်သွား၍တောင်းပန်တန်းပါနေသဖြင့်ဆရာများကရေကြသည်ကြောင်းပြတ်တက်သောအခါငိမ့်ချမ်းအားလက်သောအချိန်ဖြစ်၍ဆရာမဒေါခင်ထေးအားမိန်းကလေးများကိုရုံးကန်းသို့လွတ်ပေးရန်ပြောလိုက်သည်မိန်းကလေး၄ယောက်ရောက်လာကြသောအခါငိမ့်ချန်းကခုံနှန်းရှည်တစ်ခုတွင်အထိုင်ခိုင်းလိုက်သည်ကဲမင်းတို့ကိုဆရာဘာလို့ခေါ်တယ်လဲသိလားငိမ့်ချန်းကအေးအေးဆေးဆေးမေးတော့လဲမိန်းကလေးများကြောက်နေကြသည်အေးမင်းတို့သိမှာမဟုတ်ဘူးဆရာပြောပြမယ်မင်းတို့၄ယောက်ဟာနှစ်တန်းကလေးကစပြီးမခေါ်ကြဘူး၃တန်းမှလည်းတစ်နှစ်လုံးမခေါ်ကြဘူးအခု၄တန်းရောက်တော့လဲမခေါ်ဘူးဆရာမကြီးဒေါ်သိန်းကြီးကလည်း "तू အခေါ်ခိုင်းတာမရဘူး"လို့ပြောတယ်။ဥလာမင်းကလည်းရိုက်ပြီးတော့အခေါ်ခိုင်းတာတော့မရဘူးပြောတယ်။ဒေါ်ခင်သေးကလည်း "तू အမျိုးမျိုးစူးစမ်းပြီးပြီမရဘူးပြောတယ်။အခုဆရာကိုပြောပေးဖို့အခုညီတောင်းတယ်။ဆရာကတော့အခေါ်ခိုင်းလို့ရမယ်ဆိုပြီးယုံကြည်ထားတယ်။မင်းကလေးများကြောက်ရွံ့ခေါင်းငုံပြီးငြိမ်နေကြသည်။မင်းတို့မိဘတွေကလည်းမင်းတို့အချင်းချင်းခင်ခင်မင်မင်ခေါ်ခေါ်ပြောပြောဖြစ်စေခြင်းကြတယ်။မင်းတို့ဆရာမဆိုရင်မင်းတို့အချင်းချင်းမခေါ်လို့တိတ်ပြီးစိတ်ညစ်နေတယ်ဆရာသိပါတယ်မင်းတို့အားလုံးဟာမင်းတို့ဆရာမကိုတိတ်ချစ်ကြပါတယ်နေ့တိုင်းဆရာမစားဖို့စားစရာတွေယူလာပန်းတွေယူလာတာနဲ့ပေးကြတာကိုဆရာတွေ့ပါတယ်မင်းတို့အတွက်မင်းတို့ဆရာမကိုစိတ်ညစ်အောင်မလုပ်သင့်ဘူးမကြီးနဲ့တန်တွေကခေါင်းငုံနေကြသည်မြင့်မြင့်ထင်းထင်းညွန့်ညွန့်ကငိမ့်ချန်းကိုမဝင့်မရဲလှမ်းကြည့်လိုက်ကြသည်မင်းတို့လေးယောက်သာရင်းရင်းနှီးချစ်ချစ်ခင်ခင်ဆိုရင်မင်းတို့ဆရာမလည်းပြောမယ်မင်းတို့လည်းတိတ်ပြောမယ်ဆရာတို့အားလုံးလဲဝမ်းသာကြမှာပဲတယောက်နဲ့တယောက်မခေါ်တော့မင်းတို့အတွက်တိတ်ပြင်းစရာကောင်းနေမှာပဲတခြားအတန်းကမိန်းကလေးတွေကိုကြည်စမ်းဘလောက်ပျော်စရာကောင်းလဲမင်းတို့လည်းနှစ်တန်းမှာအစတုန်းကအဲ့ဒီလိုပဲပျော်ခဲ့ကြတယ်မို့လားအတူသွားကြအတူကစားကြအတူစားကြနဲ့မကြီးကခေါင်းငုံနေရာမှာမျက်လုံးကိုလှန်၍ငိမ့်ချန်းအားမဝင့်မရဲကြည့်လိုက်သည်တငယ်ချင်းဆိုတာဒီလိုပေါ့ကွာစိတ်အခက်မတင်တော့ကရန်ဖြစ်ခြင်းဖြစ်မှာပေါ့နောက်တော့စိတ်ပြင်းပြန်ခေါ်ရမှာပေါ့เจ้านี่เป็นตะเกงจีนဆိုတာကြီးတဲ့အထိတယောက်နဲ့တယောက်အားကိုရတယ်အခုဆရာတို့ကိုကြည်စမ်း
ဒီမှာဆရာမပြည့်စုံလို့အခက်ခဲရှိနေတယ်။ဆရာတငယ်ချင်းဥလူအေးကလာကူတယ်။ဘလောက်ပျော်စရာကောင်းလဲ။မင်းတို့လည်းကြီးတဲ့အထိဒီလိုဖြစ်ရမှာပေါ့။မင်းတို့လိုပဲဆရာတော်ကចောင်းသားတော်ကဖြစ်ဖို့ပါတယ်။ဆရာနဲ့အလွန်ခင်တဲ့တငယ်ချင်းတယောက်ရှိတယ်။တခါတော့သူနဲ့ဆရာစကားများပြီးရန်ဖြစ်ကြတယ်။မိန်းကလေးများကငြိမ်းချမ်းကိုလှမ်းကြည့်ကြသည်။ရှေးဆက်မီစကားကိုစိတ်ဝင်စားနေကြသည်။ရန်ဖြစ်ပြီးတော့ဆရာတို့နှစ်ယောက်မခေါ်ကြဘူး။ဘလောက်တောင်ကြာလဲဆိုရင်6လလောက်ထိကြာတယ်။တိတ်ပြင်းစရာကောင်းတာပဲ။ဆရာသူ့ကိုတိတ်ပြီးပြန်ခေါ်ကျင်တာပဲသူလဲဆရာလိုပဲဒါပေမဲ့ပြန်ခေါ်ရမှာရှက်နေတယ်ကိုကားစခေါ်ရင်ကိုကအရှုံးပေးသလိုဖြစ်မှလဲဆိုတယ်မိန်းကလေးများပြုံးကြသည်နောက်တော့ဆရာကပဲမနေနိုင်တာနဲ့အဆခေါ်လိုက်တယ်သူကလည်းတိတ်ကိုခေါ်ကျင်နေကြောင်းပြောပြတယ်ဆရာတို့နှစ်ယောက်ပြောလိုက်ကြတာမခေါ်တော့ကတော့အကြောင်းတွေကိုပြန်ပြောပြအတူတူမုံနေဝယ်စားကြအတူတူလျှောက်လေကြနဲ့တိတ်ပျော်စရာကောင်းတာပဲအရင်ကထက်တောင်ပိုချစ်သွားသေးတယ်မိန်းကလေးများပြုံးကြပြန်သည်မင်းတို့ဆရာမကိုမင်းတို့ချစ်ကြတယ်မဟုတ်လားချစ်ပါတယ်ဆရာမင်းကလေးလေးယောက်လုံးပြိုင်တူဖြစ်ကြသည်မင်းတို့ဆရာမကိုမင်းတို့အတွက်ကြောင့်စိတ်ညစ်စေခြင်းလားမညစ်စေခြင်းပါဘူးဆရာဆရာကိုရောမင်းတို့လေးစားကြလားလေးစားပါတယ်ဆရာဆရာတို့ဆရာမတို့ဝမ်းသာရတယ်ဆိုရင်မင်းတို့သဘောမကျဘူးလားကျပါတယ်ဆရာအေးအဲ့ဒီလိုပဲဆရာတို့ဆရာမတို့ကလည်းမင်းတို့ဝမ်းသာပျော်ရွှင်နေတာကိုပဲမြင်ကျင်တယ်ဆရာပြောပြမယ်မင်းတို့ပြိုင်ကြတာမှားနေတယ်မင်းတို့ကမာနအကြီးပြိုင်နေကြတယ်မာနကြီးတယ်ဆိုတာကညံ့နဲ့ဖြင်းတဲ့လူတွေရဲ့အလုပ်စိတ်သဘောထားသေးတဲ့လူတွေရဲ့အလုပ်ဖြစ်တယ်တကယ်ပြိုင်ရမှာကသဘောထားအကြီးပြိုင်ရမှာသဘောထားကြီးတယ်ဆိုတာကမြင့်မြတ်တဲ့သူတွေရဲ့အလုပ်သဘောထားကြီးတာနဲ့မာနကြီးတာဟာဘယ်ဟာကကောင်းလဲသဘောထားကြီးတာကကောင်းပါတယ်ဆရာလေးယောက်လုံးဖြေကြသည်အေးဟုတ်တယ်စခေါ်တဲ့လူကရှုံးတဲ့လူမဟုတ်ဘူးနိုင်တဲ့လူဖြစ်တယ်။ဘာလို့လဲဆိုတော့သူကသဘောထားပိုကြီးလို့ပေါ့။အဲ့ဒီလူမျိုးကိုမှဆရာတို့ကအထင်ကြီးတာ။ဆရာသာမင်းတို့နေရာမှာဆိုရင်ဆရာကပဲအရင်ဥအောင်စခေါ်မယ်။အဲ့ဒီလူဟာကိုယ်ဆရာဆရာမတွေကိုတကယ်ချစ်တဲ့လူ၊တကယ်လေးစားတဲ့လူဖြစ်တယ်။ကဲမင်းတို့လေးယောက်မှာဘယ်သူကစခေါ်မလဲ။ကျမစခေါ်မယ်။လေးယောက်စလုံးကြီးအတန်မှာတပြိုင်တည်းထွက်ပေါ်လာသည်။ငြိမ်းချမ်းမှာဝမ်းသာကြည်နူးမဆုံးအောင်ဖြစ်ရ၏။ယောသားဖြူစင်သည့်နုနယ်ငယ်ရွယ်သောကလေးတို့၏တဘာဝကိုလည်းချစ်မြတ်နိုးမိသည်အေးကွာဆရာသိပ်ဝမ်းသာတာပဲမင်းတို့လေးယောက်လုံးကိုဆရာအထင်ကြီးပါတယ်မင်းတို့လေးယောက်လုံးသဘောထားကြီးတဲ့လူကြီးပဲမင်းတို့ဆရာမသိရင်သိပ်ဝမ်းသာမှာပဲဒါပေမဲ့ဆရာရှိမှလည်းဂရုပေးတာကိုမလိုချင်ဘူးနော်မင်းတို့တကယ်ခေါ်ရမှာဟုတ်ကဲ့ပါဆရာတကယ်ခေါ်မှာပါဆရာအေးမင်းတို့ဒီကပြန်သွားရင်ခုံပေါ်မှာတားထားတဲ့စီးတွေကိုလည်းဖျက်ပစ်လိုက်ကြားလာဟုတ်ကဲ့တယောက်နဲ့တယောက်ချစ်ချစ်ခင်ခင်ခေါ်ကြချစ်ကြည်အထိတ်မတ်နဲ့မုံကိုစုဝယ်ပြီးအတူတူစားကြတပည့်တို့ပြန်ခေါ်ပြီးရင်တိတ်ကိုပြောစရာကောင်းလိမ့်မယ်ကဲမတ်ကြီးတန်းရွက်ကိုခေါ်မလားခေါ်မယ်ဆရာတန်းရွက်ရောခေါ်မယ်ဆရာအေးဟုတ်ပြီမြင့်မြင့်သေးနဲ့ညွတ်ညွတ်ရောခေါ်မယ်ဆရာအေးဆရာသိဝမ်းသာတယ်ဒါတော့လွယ်လွယ်နဲ့ပြောလို့ရမယ်တော့ဆရာမထင်ဘူးမင်းတို့တိတ်လိမ်ပါတာပဲကဲဆရာတို့ကိုစိတ်ချမ်းသာအောင်လုပ်တဲ့အတွက်ငါတပည့်တွေစာမေးပွဲကိုထူးချွန်စွာအောင်မြင်ကြပါစေကျမ်းမာကြပါစေကဲတွားကြတော့မိန်းကလေးလေးယောက်မှာဝမ်းသာအားရဖြင့်သူတို့အတန်းသို့ပြန်သွားကြသည်နောက်တနေ့နေ့လေလဖေးရီတောက်ချိန်တွင်ဆရာမများ၏စပွဲပေါ်သို့မတ်ပူဆိုင်မှလက်ဖက်တုပ်နှစ်ချက်ပိုးရောက်လာသည်တို့ရာတွင်ဦးလာမင်းနှင့်ဒေါခင်သေးကဝယ်ကြွေးရခြင်းမဟုတ်ပါလေးတန်းចောင်းသူလေးယောက်ကဝယ်၍အတူတကွလာပို့သွားကြခြင်းဖြစ်သည်သူတို့လေးယောက်တွင်အသွက်ဆုံးဖြစ်သောတန်းရွယ်ကကျမတို့ကိုဆရာမနဲ့ဆရာဦးလာမင်းကသူတို့ရှုံသွားလို့လက်ဖက်တုပ်နှစ်ချက်ပိုးဝယ်ကြွေးရမယ်အကြောင်းပြောပါတယ်ဆရာကြီးဒါပေမဲ့ဆရာနဲ့ဆရာမကကျမတို့ခေါ်တာကိုသိဝမ်းသာလို့တဲ့ဝယ်ကြွေးရမှာကိုမနှမျောဘူးလို့ပြောတယ်ဒါနဲ့ကျမတို့လေးယောက်ကဆရာနဲ့ဆရာမအစားဝယ်ကြွေးမယ်လို့ပြောပြီးဝယ်လာတာပါဆရာကြီးဟုပြောသည်ကိုလူအေးကမိန်းကလေးလေးယောက်ကိုကြည့်၍ကြည်နူးစွာပြုံးနေသည်ငြိမ်းချမ်းကတစ်ချက်ပိုးကိုမိန်းကလေးများအားပြန်ခွဲပေးသည်တို့ရာတွင်မိန်းကလေးများကမอยู่ကြကျမတို့ကိုဆရာဦးလာမင်းနဲ့ဆရာမဒေါခင်ထေးကလက်ဖက်တုပ်တစ်ချက်ဖို့နဲ့အကျော်လေးခုဝယ်ပေးထားပါတယ်ရှင့်ဟုပြောပြီးနောက်လေးယောက်သားလက်ချင်းတွဲ၍ထွက်သွားကြသည်ဆရာဆရာမများတယောက်ကိုတယောက်ကြည့်ပြီးပီတိဖြစ်နေကြ၏ចောင်းဆရာလို့ရတာတိတ်ကိုជីနူးဆရာကောင်းတာပဲကွာဒီလိုအရသာမျိုးတွေကိုပတ်စံဘလောက်ပေးဝယ်ဝယ်မရနိုင်ဘူးကွာကိုလူအေးကဝမ်းသာလိုက်လဲစွာမှတ်ချက်ချလိုက်သည်အခန်း15ဘာကြီးမုံငိမ့်ချမ်းကြောင်မီးရွာကိုရောက်စားကဦးဆန်လိုင်းဒေါ်မြမေတို့အိမ်မှာနေသည်
အရင်ကတိပူး၍မဟုတ်စားရောက်သည့်နေ့ကမှကားပေါ်မှဆင်းဆင်းချင်းပထမဦးစွာဝင်သောလက်ဖေးရည်ဆိုင်သည်ဦးဆန်လိုင်း၏အိမ်ဖြစ်နေသည်သူတို့ရွာမှဆရာဆို၍ဝမ်းသာအားရပင်သူတို့အိမ်မှနေခွင့်ပြုကြခြင်းဖြစ်သည်အိမ်အပေါ်တက်တွင်အကောင်းဆုံးနေရာမှအိပ်စီသည်ထမင်းကိုလည်းသူတို့ကပင်ကျွေးသည်အစအစအရာရာလိုလေသည့်မရှိခရူးဆိုင်သည်လက်ဖေးရည်ဆိုင်ဖြစ်သည့်အလျောက်လက်ဖေးရည်ကိုလိုသလောက်တောက်နိုင်သည်တို့ရွာတွင်ကြာရင်ငိမ့်ချမ်းအားနာသည်ငိမ့်ချမ်းအတွက်သာမကငိမ့်ချမ်းတန်လာသည်များဧည့်သည်ကိုပါတိုက်နေရသည်မန္တလေးတွင်ကျောင်းနေကြသောဦးဆန်လိုင်း၏သားသမီးများကျောင်းပိတ်ရက်တွင်ပြန်လာကြသည်ငိမ့်ချမ်းကိုခင်မင်ကြပါ၏တို့ရာတွင်တစ်စင်းယောက်ျားလေးတစ်ယောက်ရှိ၍ကို့အိမ်ပင်ဖြစ်တော်လဲအနေထိုင်ဆင်ကျင်နေကြရရှာသည်ငိမ့်ချမ်းသည်သူ့အတွက်မိန်းကလေးများအနေမခက်စေခြင်းထို့ကြောင့်လင်ကိုမရသာရှိသောဗာကြီးမုံဒေါ်မြိုင်တို့အိမ်သို့ငိမ့်ချမ်းပြောင်းခဲ့သည်ဦးဆန်လိုင်းနှင့်ဒေါ်မြမေကစိတ်မကောင်းငိမ့်ချမ်းကကြည်နက်အောင်တောင်းပန်သည်။ဘာကြီးမုံဆိုသည်ကကြောက်မီးရွာ၏အချစ်တော်ပျော်ပျော်နေတည်ခဲဆိုသောအဖိုးကြီးဖြစ်၏။တွေးသည်မလူကိုနောက်လိုက်ပြောင်းလိုက်ဆလိုက်မည်။တဟားဟားနှင့်အာပတရရဲမည်။လူကြီးများနှင့်တွဲ၍ရသလိုလူလက်များနှင့်တွဲ၍လည်းရသည်။လူငယ်များနှင့်ပင်ပို၍ပင်ရင်းနှီးလေသည်။သူ့အိမ်မှာဇဲတောက်ခုံရှိသည်။ကာလာသားများလာ၍တောက်ကြသည်။တို့ရာတွင်ဘာကြီးမုံကိုမိသူမှမနိုင်။ကြားထိုးပြန်ရင်လည်းဘာကြီးမုံသာပိုဆွဲ၏။ကာလာသားများကတွန်နေသိမ့်နိုင်၏ဓာပြားထဲကလိုဘာကြီးမုံဘာကြီးမုံဟုလမ်းပေါ်မှာអော်သွားတကြ၏အေးငါအိမ်မှာထွေးညိုတော့မရှိဘူးခွေးညိုမှ၎င်းတော့ရှိတယ်ဟေးဟုဘာကြီးမုံကအားကြမခံပြန်អော်တက်သည်ကြောင်မီးတရွာလုံးနဲ့ငယ်သူရောကြီးသူပါဘာကြီးမုံကိုဘာကြီးမုံဟုခေါ်ကြသည်သူ့နာမည်ရင်းမှာကိုမုံကြီးဖြစ်တော်လဲမိသူကားမြကိုမုံကြီးဟုခေါ်သူမရှိဘာကြီးမုံတို့လင်မယားတွင်ကလေးမြေးငယ်မရှိလွတ်လပ်သည်စီဝါရေးကလည်းအဆင်ပြေ၏လင်ရောမရပါဝင်ငွေရှိကြသည်ဝက်ကက်ရောင်းကြသည်အိမ်သာချင်းအတွက်ဝါခွေများရက်၍ရောင်းကြသည်ဘာကြီးမုံတွင်အလုသမား၄ယောက်ရှိသည်ဒေါ်မြိုင်ကအိမ်ဆိုင်ကလေးဖွင့်နာ၏သူ့ဆိုင်တွင်ကလေးတရေစာမအစဟင်းချက်စရာအစုံရှိသည်လေယာသုံးပစ္စည်းအကုန်ရမည်ဆေးလိပ် secret ကာလာသားကာလာသမီးများအတွက်အလှကုန်ပစ္စည်းများလည်းရှိသည်မြမစည်းများကိုလည်းရောင်းသည်ကြောင်မီးရွာ၏ကုန်မျိုးစုံဆိုင်ကလေးဖြစ်သည်တို့ရတွင်လင်မယားနှစ်ယောက်စလုံးလောဘမကြီးကြလူချမ်းသာတတိကြီးများဖြစ်ရန်မမျှော်မှန်းကြရသမျှစားမီလှူမီပေးမီကြောင်မီးကြောင်းတွင်သူတို့သားသမီးတယောက်မှမရှိတို့ရတွင်ကြောင်းအတွက်ဆိုလျင်အဖက်ဖက်ကကူညီသည်ငွေအားလူအားစိုက်ထုတ်သည်အကြံကောင်းညံကောင်းပေးတတ်သည်ဆရာဆရာမများအတွက်ဘာကြီးမုံ၏အိမ်သည်စားအိမ်တောက်အိမ်စရေကျစရာအိမ်ဖြစ်သည်ငိမ့်ချမ်းဘာကြီးမုံအိမ်သို့ရောက်လာသောအခါပို၍ပင်အဝင်ထွက်များလာကြသည်စလေးစီဂရအာနာစရာမရှိဆိုင်ပေါ်မှပဲယူတော့ကြသည်ညင်းအိမ်ညက်နေအာနာစရာမရှိဘာကြီးမုံ၏အိမ်တွင်ကြိုက်သည့်နေရာအိမ်နိုင်သည်ငွေကုန်သွားလျင်ကိစ္စမရှိဘာကြီးမုံကချေးငားမီချွင်းချက်တစ်ခုသာရှိသည်ဒေါ်မြိုင်မအားလျင်ဈေးကိုရောင်းရမည်ဒေါ်မြိုင်ချက်ပြုတ်ပြီးလျင်ကူညီခုခတ်စားရမည်ဧည့်သည်ကြီးလိုနေလျင်ဘာကြီးမုံမကြိုက်ဝိုင်းလုံဝိုင်းစားအိမ်သားလိုနေမှကြိုက်သည်ဘာကြီးမုံတို့အိမ်တို့ငိမ့်ချမ်းရောက်လာသည်မှာငိမ့်ချမ်းအတွက်ကောင်းသလိုဘာကြီးမုံတို့အတွက်လည်းကောင်းသည်ငိမ့်ချမ်းမရောက်ခင်ကဆိုလျင်ဘာကြီးမုံတို့လင်မယားမကြာခဏစိတ်ကောက်ကြသည်တခါကောက်လျင်အနည်းဆုံးတစ်လလောက်ကြာသည်အများဆုံးသုံးလအထိကောက်ဖူးသည်တယောက်နှစ်တယောက်မခေါ်ကို့အလို့ကိုလို့၍သူ့အလို့သူလို့ကြာသည်ဒေါ်မြိုင်ကနှစ်ယောက်စာထမင်းချက်သည်လက်စုံအတူမစားကို့ဘာသာခူးခတ်စားကြသည်ဒေါ်မြိုင်ကစားကောက်သည်ရှိသလိုဘာကြီးမုံကစားကောက်သည်လည်းရှိသည်တအိမ်ထဲမှာလူနှစ်ယောက်သာရှိ၍တယောက်နှစ်တယောက်မခေါ်တော့အခါပြင်းစရာကောင်းလာသည်ခေါ်လင်ကတယောက်နဲ့တယောက်မျက်စိအောက်ကအပြောက်မခံအောင်ချစ်ကြသည်ငိမ့်ချမ်းရောက်လာပြီးနောက်ဘာကြီးမုံတို့လင်မယားစိတ်မကောက်ကြတော့ပါငိမ့်ချမ်းအနေခက်မှာတီကိုအားနာကြသည်ငိမ့်ချမ်းကလည်းအဖိုးကြီးနဲ့အဖွားကြီးကိုမိဘတပွဲသဘောထားသည်ငယ်စဉ်ကမိဘကံမကောင်းခဲ့သောငိမ့်ချမ်းအတွက်ဘာကြီးမုံတို့လင်မယားမှာမိဘအစားဖြစ်နေသည်ဘာကြီးမုံနဲ့ဒေါ်မြိုင်ကလည်းငိမ့်ချမ်းကိုဆရာလိုလေးစား၍တားလိုခင်မင်ကြသည်ငိမ့်ချမ်းသည်သူ၏ယေရှုရှင်များစည်ရင်တွင်ဘာကြီးမုံတို့လင်မယားကိုတွင်ထားလိုက်၏အခန်း16ရုပ်ရှင်ပြ၍ရံမုံငွေရှာခြင်းဆရာကျောင်းရံမုံငွေရအောင်ရုပ်ရှင်ပြပါလားဗျဘာကြီးမုံ၏အဆက်ဆက်မရှိသောစကားကြောင့်ငိမ့်ချမ်းအံ့အားတင်သွားသည်ရုပ်ရှင်ကန်ထရိုက်လုပ်ငန်းကိုကျွန်တော်မှနားမလည်ပဲဘာကြီးမုံကလည်းကျုံနားလဲပါတယ်ဗျကျောင်းအတွက်နောက်ထပ်ရံမုံငွေရအောင်စဉ်းစားရင်ကျုပ်အကြံရလာလို့ပါငိမ့်ချမ်းမှဘာမှမပြောဘာကြီးမုံကိုငေးကြည့်ရင်ရှေ့ဆက်ပြောမိစကားကိုနားထောင်နေသည်ကျုံမှာထရံတွေရှိတယ်ဗျ
လှဲ့ပတ်ကာလာရင်ရုပ်ရှင်ုံဖြစ်တာပဲရွာကလူတွေလည်းကြည့်မယ်အနီးနားကရွာတွေကလည်းလာကြည့်ကြမယ်လူတွေလည်းပျော်တယ်ဆရာတို့ကြောင်းအတွက်ရမုံငွေရမယ်ဘာကြီးမုံကငိမ့်ချန်းကြီးအကဲခတ်နေသည်ငိမ့်ချန်းကစဉ်းစားစေဘာကြီးမုံအားမလို့အားမရဖြစ်လာသည်ဘာတွေများစဉ်းစားနေတာလဲဆရာရဲ့ကျွန်တော်တို့အရင်နှီးဆိုင်ထုတ်ဖို့ဆိုရင်ဒါမျိုးအတွက်ဆရာမိဘရံမုံငွေကထုတ်ယူသုံးခွင့်မရှိဘူးဘာကြီးမုံရ။ဩတော်တော်ခက်တာပဲဆရာရဲ့။ဘဲကအရင်နှီးမှမလိုပါဘူးဗျ။ယုံကကြုတ်ယုံဗျာအလကားရမယ်။ကားထုတ်တို့ပြတ်ဆက်တို့ငါဖို့ဆိုတာကကြုတ်လူတွေရှိတယ်။ကြုတ်အရင်ကလှုပ်ဘူးတယ်ဗျ။ကားထုတ်နဲ့ပြတ်ဆက်ကလည်းအကျွေးရပါတယ်။ပြပြီးလို့ငွေရမှရှင်းပေးုံမယ်။တကယ်လို့ကျွန်တော်တို့ကအရင်မရပဲရှုံးနေရင်ဘယ်လိုလုပ်မလဲဗျ။ကဲရှုံးရင်ကျုပ်ကစိုက်ပေးမယ်ဗျာဒီလိုကြတော့လဲကျွန်တော်တို့ကဘယ်တရားပါမလဲသဘောကိုပြောတာပါဗျာကျုပ်ကလည်းတကယ်ဆိုက်ရမှာမဟုတ်ပါဘူးရှုံးမှမရှုံးနိုင်ပဲဘာကြီးမုံအဆွဲကောင်း၍ငိမ့်ချန်းစိတ်ဝင်စားမိသည်စမ်းကြည့်ခြင်းသည်ဆရာမိဘအတင်းအမှုဆောင်များနဲ့အတိုင်ပင်သည်ဘာကြီးမုံလှုပ်ပေးလျင်မရှုံးနိုင်ကြောင်းကြောင်မီးရွာသားမိဘများကပြောကြသည်ရုပ်ရှင်ပြရင်အားလုံးသဘောတူကြ၏ဘာကြီးမုံကယုံဆိုင်သည်ကားထုတ်ကိုယ်စားလှယ်နဲ့ပြားဆက်သမားများကိုထမင်းကြွေးသည်သူတွင်ရခင်ကရှိနေသောလက်မှတ်အသစ်များကိုအလကားထုတ်ပေးသည်။ငိမ့်ချန်းတို့ကလှုပ်အားစိုက်ကြရသည်။နောက်တစ်နေ့တွင်ပေးစရာရှိသည်များကိုရှင်းပြီးသောအခါအမျက်ငွေ150ကျပ်သည်။စနေနေ့တိုင်းတပတ်တပွဲပြသည်။များသောအားဖြင့်မြက်သည်။မိစက်ပြက်သည့်နေ့တွင်သာလက်မှတ်ပိုးများပြန်အံ့ရ၍ရှုံးသည်။ငိုးဖြိုင်ဖြိုင်ကြတော်မီ။ငိမ့်ချန်းရက်ချင်မီ။ကျောင်းဆရာများစီးပွားရေးလုပ်နေသည်ဟုရွာသားတို့ကိုမမြင်စေခြင်း။ဘာကြီးမုံကိုပြောပြရာဘာကြီးမုံသဘောပေါက်သည်။တို့ရာတွင်နောက်ဆုံးတချီမိမိရရတပွဲပြရင်အကြံပေးသည်ကားကောင်းကောင်းငှား၍ဆရာဆရာမများလက်မှတ်လိုက်ရောင်းကြသည်အနည်းအနားမှရွာများဖြစ်ကြသောဝေတောင်ထုံးပူတတိုင်းရှိလက်ကောင်းသုံးအိမ်ရွာရှိသစင်ကုန်းထွန်းတုံးအောင်ပင်လဲဗန့်ကွဲစသည့်ရွာများရောက်ကြသည်ကောင်းကျိုးတစ်ခုရှိသည်ငိမ့်ချန်းတို့ဆရာဆရာမများကိုအနည်းအနားရွာများကတိရှိခင်မင်သွားကြသည်ကျောင်းသားတော်တော်များများ၏အိမ်တို့ရောက်သွားကြသည်ကျောင်းသားမိဘများနှင့်တွေ့ဆုံရင်းနှီးကြသည်ကျောင်းသားများ၏ပညာရေးတိုးတက်မှုအတွက်ဆွေးနွေးတိုင်ပင်ကြရသည်မိဘများကသူတို့သားသမီးအကြောင်းတိုင်စရာရှိသည်များကိုတိုင်ကြသည်ယုံကြည်စိတ်ချစွာအံ့နံကြသည်ငိမ့်ချန်းတို့ဆရာဆရာမများကလည်းမိဘများကိုအကြံပေးတင်သည်များပေးကြသည်မိဘများ၏ဘဝမိဘများ၏အခြေအနေနှင့်ဆက်စပ်နေသောကလေးတို့၏ဘဝကလေးတို့၏အခြေအနေကိုလည်းပြည့်စုံစွာသိရှိကြရသည်ရုပ်ရှင်မှရမည်အမျက်ထက်ပို၍ကြီးမားသောအမျက်ကိုငိမ့်ချန်းတို့ရခဲ့ကြသည်နောက်တွင်အခွင့်တင်တိုင်းကျောင်းသူကျောင်းသားများ၏အိမ်သို့ရောက်အောင်သွား၍မိဘများနှင့်တွေ့ဆုံရန်ငိမ့်ချန်းတို့ဆုံးဖြတ်ကြသည်ရုပ်ရှင်ပြသောညင့်တွင်ကြိုတင်လက်မှတ်ရောင်းထား၍လူစီလှသည်ကားကလည်းကားကောင်းဖြစ်၍ကြည့်သူများသည်အမျက်ငွေ900ခန့်ရသည်ပွဲအားလုံးစည်ရင်ချုပ်၍ပေါင်သောအခါကျောင်းရံမုံငွေ1000ခန့်ရသည်ထိုငွေဖြင့်ကျောင်းအတွက်ကြက်ချီနေတစ်တာများဝယ်သည်အားကစားပစ္စည်းများဝယ်သည်ကလေးတန်းများအတွက်စီးရှော့နှင့်စီးစော့လုပ်ပေးသည်ကလေးတို့ပျော်ကြသည်ဆရာဆရာမများပျော်ကြသည်ဘာကြီးမုံလည်းပျော်နေသည်အခန်းဆက်ခွန်မုံမြက်ချစ်ကြီးကြက်ချီနီကြောင်မီးရွာတွင်ဆေးရုံမရှိကျဲမကြီးဆေးပေးကန်းရှိသည်ဆေးမူတယောက်ရှိသည်တူလက်အောက်တွင်သားဖွာဆရာမများရှိကြသည်ဆေးမူဦးမြမှာအသက်ရွယ်ကြီး၍အတွေ့အကြုံများသည်စကားပြောလဲကောင်းသည်ငွေဖြည့်ကြေးဖြည့်ဆေးမကူလိုအပ်လျင်ဆေးရုံသို့သူကိုယ်တိုင်လိုက်ပို့သည်ဇက်ကြောတက်နေလို့ဆေးထိုးပေးပါအညောင်းပြေခြင်းလို့ဆေးထိုးပေးပါဆိုသူများကိုဆေးမှုကအလိုမလိုက်ထို့ကြောင့်ငွေပေါ်တိုင်းဆေးထိုးမရသူများကမကြိုက်ထိုလူများ၏သဘောထားကိုလည်းဆေးမှုကမကြိုက်တို့ရာတွင်မတိနားမလည်မှုကိုတတ်နား၍စိတ်ရှိလက်ရှိပညာပေးသည်အခွင့်အင့်တိုင်းပင်မမောနိုင်မပန်းနိုင်ဟောပြောသည်ငိမ့်ချန်းကဖိတ်ခေါ်၍ကြောင်းကျမ်းမာ၏အတွက်ကလေးများကိုနှစ်ကြိမ်ဟောပြီးပြီအဟောပြောကောင်း၍ကြောင်းသားများစိတ်ဝင်စားကြသည်တဝါဝရင်နေကြ၍လဲចောင်းသားများပျော်နေကြသည်ကိုကြီးပြားယောဂကုသောဆရာကိုခေါ်လာ၍ចောင်းသားចောင်းသူများကိုစစ်ဆေးပေးကြသည်တကိုကြီးတန်ရှင်းရေးလုံးမလုံးတစ်ကြိမ်လာရောက်စစ်ဆေးသည်ကလေးတယောက်ချင်းစီကိုစိတ်ရှိလက်ရှိရှင်းလင်းပညာပေးသည်လေးကြိမ်ခန့်တွေ့ရသောအခါဆေးမှုနှင့်ကလေးများခင်မင်ရင်းနှီးသွားကြသည်ចောင်းကြိမ်အတွင်ចောင်းသားများဆေးကန်းလိုက်လျင်စာတင်ကြိမ်မထိခိုင်အောင်ဦးစားပေး၍လုပ်ပေးသည်ကြက်ချီနီဆေးသစ်တာများဝယ်ပြီးသောအခါငိမ့်ချန်းကဆေးမှုနဲ့တွားတွေ့သည်အလေတန်းကျောင်းသူကျောင်းသားများကိုကြက်ချီနီရှေးဦးသူနာပြုစုနီတင်ပေးပါရန်အကူအညီတောင်းသည်ဆေးမှုကသဘောတူသည်တို့ရာတွင်ရွာထဲမှလူငယ်များပါတက်ခွင့်ရအောင်ပို၍ကြေကြေပြက်ပြက်လှုပ်ချင်ကြောင်းပြောသည်ဆေးမှုနှင့်
ငြိမ်းချမ်းပောင်း၍ရွာလူကြီးများကိုတင်ပြသည်ရွာလူကြီးများကသဘောကျသည်စေးမှုနှင့်ငြိမ်းချမ်းတို့တင်တန်းသားစီယုံကြသည်လုံရင်းနှင့်ပုံမကျေပြန့်လာသည်အနည်းအနားမှရွာများကပါတက်ချင်သည်ဟုပြောကြသည်တင်တန်းသား80ခန့်ဖြစ်လာ၏စေးမှုကမြို့နယ်ဆရာဝန်ကြီး၏ခွင့်ပြုချက်တောင်းခံပြီးလျှင်ကြက်ချီနီအဖွဲ့အစည်းနှင့်ဆက်သွယ်၍သူကိုယ်တိုင်ကြီးကြပ်လျက်တင်တန်းပေးသည်ငြိမ်းချမ်းကတင်တန်းကာလတွင်တင်တန်းအုပ်ချုပ်ရေးကိုတာဝန်ယူရ၏ကျောင်းအတွက်လောက်ရာမှရွာအတွက်အများအတွက်ဖြစ်လာသည်ပထမအကြိမ်တင်တန်းအောင်မြင်စွာပြီးဆုံးသွားသည်လက်တွေ့အကျိုးရှိသည်ကိုသိမြင်လာရသောအခါနောက်ထပ်တက်လို့သူများကစည်ရင်ပေးကြပြန်သည်ဒုတိယအကြိမ်တင်တန်းဖွင့်ပေးရပြန်သည်ပင်ပန်းတော်လည်းအကျိုးရှိသောလုပ်ငန်းဖြစ်၍ပျော်သည်တာဝန်ကြီးတော်လည်းမုံမြင့်လာသောလုပ်ငန်းဖြစ်၍ဂုဏ်ယူသည်ဒုတိယအကြိမ်တင်တန်းစင်းလက်မှတ်ပေးအပ်ပွဲတွင်ကြောက်မီးကြောက်မှဆရာဆရာမများနှင့်ကျမ်းမာရေးဆေးပေးကမှဆရာဆရာမများကျမ်းမာရေးပညာပေးစကရေးလူပွဲလုပ်ကြသည်ရွာသူရွာသားများသည်မြို့သူမြို့သားများထက်ပို၍ကျမ်းမာရေးကောင်းသည်ဟုသောအဆိုဖြစ်သည်ရွာသူရွာသားများလာရောက်နားထောင်ကြသည်စိတ်ဝင်စားစရာလည်းကောင်းသည်ရေလဲရေရသည်ပညာပဟုတုတာလည်းရသည်ကြောက်မီးရွာတွင်အလေတန်းကျောင်းသူကျောင်းသားအလုံးရှိဦးသူနာပြုစုနီးတက်မြောက်ထားကြသည်ကြက်ကျင်ဤတက်ဖွဲ့တစ်ခုကိုပင်ဖွဲ့စည်းထားကြသည်ကျောင်းသားများပွန့်ပဲ့ရှနာထိခိုက်တံရရလျင်ကျောင်းမှာပင်ပြုစုပေးကြသည်ကူးဆက်တတ်သောယောဂများကိုလည်းကြိုတင်ကာကွယ်ရန်နားလည်လာကြ၏ကျောင်းသားများသည်မုံမြတ်သောလုပ်ငန်းများကိုလှုပ်ရင်းစိတ်တက်လေမြင့်မြတ်လာကြသည်အများအထွတ်အနစ်နာခံလာတတ်ကြသည်ဒုက္ခရောက်သူများကိုကူညီတတ်ကြလာသည်လူနှင့်လူချင်းချစ်ခင်ရင်းနှီးစွာဆက်ဆံလာတတ်ကြသည်ခုံမယ်ထင့်မယ်ပပလိမယ်တုံးမယ်တစ်မယ်နှုတ်လုံးစင်မယ်ဟုသောအယူဆများအစားတွဲမယ်ထူမယ်ကူညီမယ်ဟူသောအယူအဆများပွားများလာကြ၏အခန်း18လူဆိုးကလေးမောင်ဆန်းညနေထမင်းစားပြီးသောအခါငိမ့်ချမ်းလမ်းလျှောက်ထွက်လာခဲ့သည်ရွာဦးမှဖုံးရင်ကြောင်းဝိုင်းထဲတွင်ကိုနတ်စိန်တို့အဖွဲ့ချင်းခန့်နေကြသည်ကိုသွားကြည့်ရန်စိတ်ကူးထားသည်ကိုတရောင်၏ဟိုမှာဟေ့ဆရာဦးငိမ့်ချမ်းလမ်းခေါ်လိုက်ပါဦးဆရာအိမ်ခဏကြွပါအောင်ဦးတင်အောင်ကသူစနီးဒေါ်တန်းကြီးကိုပြော၍လမ်းခေါ်လိုက်သည်သူတို့လင်မယားမှာငိမ့်ချက်နှင့်အတော်ပင်ရင်းနှီးနေသူများဖြစ်ကြသည်ငိမ့်ချက်၏လမ်းကြောင်းပြောင်းသွားရပြီထိုင်မအောင်ဆရာမောင်ညွတ်၏ဆရာဘုလဖေးဤဝဲကြီးကဦးတင်အောင်ကကလထိုင်တစ်ခုပေါ်မှာအဝင်များကိုဖယ်ပြင်းငိမ့်ချက်ကိုအထိုင်ခိုင်းသည်သူသားမောင်ညွတ်ကိုလည်းလဖေးဤအဝဲခိုင်းလိုက်သည်ဘာမှမလုပ်ပါနဲ့ဗျာကျွန်တော်အခုပဲထမင်းစားပြီးဗိုက်ပြည့်နေလို့လမ်းလျှောက်လာတာဆရာအိမ်ကကောင်နေတော့ဆရာကိုအထားတယ်နော်ကျူကျူကန်ကန်ရိုက်တာရိုက်မညာနဲ့ရိုက်လို့ကျိုးလဲစိတ်မဆိုးဘူးစေးုံတင်ကူမယ်ဦးတင်အောင်ဤဇနီးဒေါ်တန်းကြီးကသူ့ထုံးစံအတိုင်းပဲကလေးများကိုအတင်းရိုက်ခိုင်းနေသည်မလုပ်ပါနဲ့ဗျာခမားပြောတာကိုပဲကြောက်เสียကောင်းလာပြီတော်ကြကလေးတွေဆရာကိုလက်နေပါအောင်မယ်လက်မစီဆရာလက်မဖြစ်မှာအဖေအမေလောက်ကြောက်ရုံနဲ့တော့စာမတက်ဘူးဒေါ်တန်းကြီးကထက်ဆက်နေ၍ငြင်းချမ်းပြုံးမိသည်မဟုတ်ပါဘူးဗျရိုက်မှကြောက်မယ်ကြောက်မှစားတတ်မယ်ဆိုတော့မှတ်မှန်ပါဘူးဟင်ကျမတော့ကြောက်မှစားတတ်မယ်လို့မှတ်ထားတာပဲဒေါ်တန်းကြီးကသူ့အယူဆကိုမလျှော့ကျင်သေးကလေးများကသူတို့အမေကြီးအယူဆကိုသဘောမကျဟန်ဖြင့်ကြည်နေကြသည်ကဲဒေါ်တန်းကြီးခမားကိုကျွန်တော်ရှင်းပြမှဖြစ်မယ်ခမားကကျွန်တော်ကိုတွေ့တိုင်းကလေးတွေအယိုက်ကြည့်ခိုင်းနေတာပဲကျွန်တော်ကိုတွေ့ပြောရရင်ဆရာကိုတိတ်ကြောက်လွန်းတဲ့အခါကလေးကရပြီးသားစာလောင်ပျောက်သွားတယ်တက်ပြီးသားကန်းတန်းတော်မတွက်တတ်တော်ဘူးညံနေလဲထိုင်းကုန်တယ်အဲ့ဒီအခါမျိုးမှာကလေးကတိတ်တနာစရာကောင်းတာပဲဒေါ်တန်းကြီးကငိမ့်ချမ်းပြောသည်ကိုစောရကမတက်ပဲနားထောင်နေသည်ငိမ့်ချမ်းကဆက်ပြောသည်ခမားစဉ်းစားကြည့်ပါဆရာကိုကြောက်လွန်ပြီးရပြီးသားစာတွေပျောက်ကုန်ပြီဓူးတွေလက်တွေလည်းတုံနေပြီအဲ့ဒါကိုဆရာကကဲကွာကဲကွာဒါလေးတောင်မသိဘူးလားဒါလေးတောင်နားမလည်ဘူးလားဆိုပြီးဆက်ကရိုက်မယ်ဆိုပါစို့အဲ့ဒီကလေးရဲ့အဖြစ်ကိုစဉ်းစားကြည့်ပါဘလောက်တနာစရာကောင်းမလဲအဲ့ဒီလိုဆရာမျိုးကိုကလေးကကြောက်လဲကြောက်မယ်မုံလဲမုံမယ်ကြောင်းလဲနေချင်မှာမဟုတ်ဘူးစားလဲတင်ချင်မှာမဟုတ်တော့ဘူးဟုတ်တယ်ဆရာဟုတ်တယ်ကျွန်တော်တို့ငငယ်ကဆိုရင်အဲ့ဒီလိုပဲခံရတယ်ဦးတင်အောင်ကထောက်ခံလိုက်သည်အဲ့ဒါတော့ကျမလည်းမသိဘူးဆရာတပည့်တွေကိုတော့စားတတ်အောင်လိမ့်မအောင်သာလုပ်ပေးပါဒေါ်တန်းကြီးကလေတံပြော့သွားသည်တခုတော့ရှိတာပေါ့ဗျဆရာဖြစ်ဖြစ်မိဘဖြစ်ဖြစ်ကလေးရဲ့ချစ်ခင်မှုရိုသေလေးစားမှုကိုရဖို့လိုတာပေါ့ချစ်ကြောက်ရိုသေဖြစ်ရင်ကောင်းတာပေါ့ဒါမှလည်းသူတို့ကိုပညာသင်လို့ဆုံးမပြုပြင်လို့ရတာပေါ့ခမားသားသမီးတွေကလိမ်မာပါတယ်ဗျမောင်ညွတ်ရောမောင်ထေရောမဲတူရောဘသူဆိုးလို့လဲကျောင်းမှာစားလဲတော်ကြတာပဲဆရာ
အငဲကောင်ရောတိလားဦးတင်အောင်မေးလိုက်ခြင်းဖြစ်သည်ဘာတူလဲမောင်ဆန်းလေးစရာဒေါ်တန်းကြီးကဖြေသည်ဩကျွန်တော်ဦးဆန်လိုက်အိမ်မှာနေတုန်းကညညမှာပုံပြောတာကိုလာနားထောင်တဲ့အဖွဲတွေကမောင်ဆန်းလား तू ကငဲပါသေးတယ်ကလေးပဲဟာဟာအဲ့ဒီကောင်တိတ်ဆိုးတယ်စရာဦးတင်အောင်ကရင်ရင်ပြောလိုက်သည်မောင်ဆန်းစိုးပုံကတော့လွန်နေစရာ तू ကအငဲတန်းလေးဆိုတော့ဆရာတိမှာမဟုတ်ဘူးဒါကြောင့်မို့ဆရာကိုခေါ်ပြီးပြောရတာဒေါ်သိန်းကြီးကသူ့ယောက်ျားကြီးစကားကိုထောက်ခံပြောလိုက်သည်မောင်ဆန်းအိယာထလျင်ငိုပြီးထကြောင်းမျက်နှာသိခိုင်းလျင်ငိုကြောင်းနက်နက်လျင်ဘာကြွေးကြွေးချင်းများကြောင်းမုတ်ဘိုးပေးရင်လဲနေသည်ဆို၏ငိုကြောင်းအကူအမအဖေမေအားလုံးကိုဆဲကြောင်းနက်နက်ဆိုရင်မောင်ဆန်းဤငိုတန်အော်တန်ဆဲတန်နဲ့တအိမ်လုံးပွတ်ပွတ်ညံနေကြောင်းမောင်ဆန်းနက်နက်တိုင်းအရိုက်ခံရကြောင်းလင်မယားနှစ်ယောက်လုံးအတိုင်ဖောက်ညီညီနဲ့မောင်ဆန်းစိုးပုံကိုတိုင်နေကြသည်မောင်ဆန်းကိုလိမ်မအောင်ဆုံးမပေးဖို့လဲပြောကြသည်ဟောဟိုမာဆရာပြောရင်းဆိုရင်လည်းမောင်ဆန်းလာနေပြီဒေါ်တန်းကြီးကအိမ်ဝင်းထဲသို့ဝင်လာတော့မောင်ဆန်းမကြားအောင်ခက်တူးတူးပြောလိုက်သည်ကဲဒီလိုဆိုရင်တော့တော်ကြတော့သူ့ရှိမှကျွန်တော်တို့သူ့အကြောင်းမကောင်းမပြောပါနဲ့ကျွန်တော်သူ့အတန်းပိုင်ဆရာမနဲ့တိုင်ပင်ပြီးပြောကြည့်ပါဦးမယ်မောင်ဆန်းအိမ်ထဲဝင်လာသည်မောင်ဆန်းဆရာစီလာအောင်ကမောင်ဆန်းကငြိမ်းချမ်းအနည်းသို့တွားရောက်၍လက်ပိုက်ရက်နေသည်ဦးတင်အောင်ကသူ့သားကိုကြည့်၍ပြုံးနေသည်ဒေါ်တန်းကြီးမျက်နှာမှာလက်ပိုက်နေသောသူ့သားကိုကြည့်၍တနာသလိုဖြစ်နေသည်မောင်ဆန်းဆရာပုံမျိုးတော့ကလာနောက်ထောင်နေမလားဟုတ်ကဲ့မင်းတိတ်လိမ်ပါတဲ့ကလေးပဲဆရာမင်းကိုတည်တယ်ကွာပုံနားထောင်မို့လာတိုင်းမင်းငင်းငင်းကလေးပဲနေတယ်မို့လားဟုတ်ကဲ့ဒေါ်တန်းကြီးမှာဆရာရှိတွင်ကျိုးနွန်လာသောသူ့သားကိုကြည့်၍အံ့ဩနေသည်ဦးတင်အောင်တွေ့တယ်မို့လားမောင်ဆန်းဘလောက်လိမ်ပါလဲပုံနားထောင်မို့လာတော့ကသူအေးဆုံးအလိမ်မဆုံးပဲငိမ့်ချန်းကဥတီအောင်ဘက်လှည့်ပြောရင်းမောင်ဆန်း၏ပခုံးကိုဖတ်လိုက်သည်ငိမ့်ချန်းကအားလုံးကိုနှုတ်ဆက်ပြီးနောက်ပြန်ခဲ့သည်နောက်တစ်နှစ်တွင်နေ့လယ်လဖေးရီတောက်ချိန်တွင်ဆရာဆရာမများစုံမိကြသောအခါငိမ့်ချန်းကမောင်ဆန်းအကြောင်းကိုအတန်းပိုင်ဆရာမဒေါ်ခင်ဆန်းအားမေးကြည့်သည်ဒေါ်ခင်ဆန်းကမောင်ဆန်းအေးကြောင်းလိမ်မကြောင်းစာကြိုးစားကြောင်းပြောသည်ငိမ့်ချန်းကသူ့မိဘများတိုင်လိုက်ကြသည့်မောင်ဆန်း၏အဆိုးနေကကိုဖွင့်ပြသည်ဒေါ်ခင်ဆန်းအံ့ဩနေသည်ကြောင်တက်လျင်လာ၍အကဲခတ်ကြည့်ပါရန်ငိမ့်ချန်းကိုဖိတ်ခေါ်သည်ကြောင်တွဲ၍ခဏကြာသောအခါငိမ့်ချန်းမောင်ဆန်းတို့အတန်းသို့သွားလေသည်ဒေါ်ခင်ဆန်းကငိမ့်ချန်းအားမောင်ဆန်းရှိရာသို့ညွှန်ပြသည်စူးစမ်းပန်းစားစာရေးနေသောမောင်ဆန်းကိုတွေ့ရသည်ကြောင်မှာတော့အေးလာပဲဆရာရဲ့ဒါပေမဲ့တချို့ကလေးတွေကအိမ်မှာဆိုးတတ်တယ်ကျွန်တော်တို့သူ့ကိုစုံမကြည့်ရအောင်ဒေါ်ခင်ဆန်းကမောင်ဆန်းကိုသူ့စပွဲအနီးသို့ခေါ်လိုက်သည်မောင်ဆန်းကဆရာနဲ့ဆရာမရှိတွင်လက်ပတ်၍ရက်နေသည်မောင်ဆန်းမင်းဆရာမကမင်းကိုချီးမွမ်းနေတယ်အေးလွန်းလို့လိမ်မာလွန်းလို့စာကြိုးစားလွန်းလို့တဲ့ဟုတ်လားမောင်ဆန်းဟုတ်ကဲ့အိမ်မှာတော့တိတ်ဆိုးတာပဲလို့မောင်ဆန်းအဖေနဲ့မိကဆရာကိုပြောတယ်ဟုတ်လားမောင်ဆန်းမောင်ဆန်းဘာမှမဖြေပါငြိမ်ငြိမ်ကလေးလက်ပတ်နေသည်ကျောင်းမှာမောင်ဆန်းလိမ်မာလို့ဆရာမတွေကချစ်ကြတယ်ဆရာလည်းချစ်တယ်အိမ်မှာမောင်ဆန်းလိမ်မာရင်မောင်ဆန်းအဖေနဲ့အမေကတိတ်ချစ်ကြမှာပေါ့အိမ်မှာလဲကြောင်းမှာလို့အေးအေးလေးနေပါလားမောင်ဆန်းကဘာမှမပြောဆရာကဒီနေ့ညနေမင်းတို့အိမ်ကိုလာခဲ့မယ်မောင်ဆန်းလိမ်မာသွားပြီလို့မင်းတို့အဖေနဲ့အမေကိုပြောလိုက်ရမှာလားဟုတ်ကဲ့မနဲ့ကိုမငိုပဲထနော်ဟုတ်ကဲ့ဘာကြွေးကြွေးကြီးမများနဲ့နော်ဟုတ်ကဲ့မုပ်ဘိုးပေးတဲ့လောက်ပဲယူနော်ဟုတ်ကဲ့ဘသူမှမဆဲနဲ့နော်ဟုတ်ကဲ့ကဲမနဲ့ပြန်ညနေကြတော့ဆရာမင်းတို့အိမ်ကိုတစ်ခေါက်လာမေးကြည့်မယ်မောင်ဆန်းအိမ်မှာလဲလိမ်မာသွားပြီလို့ပဲဆိုရင်ဆရာတိတ်ဝမ်းသာမှာပဲမောင်ဆန်းကိုလည်းဆရာဆုချမယ်ဘာဆုလဲသိလားအကောင်းဆုံးပုံတပုံပြောပြမယ်မောင်ဆန်းကငြိမ်ချမ်းကိုကြည့်လျက်ဟုတ်ကဲ့ဟုပြောလိုက်သည်ညနေပိုင်းတွင်မောင်ဆန်းတို့အိမ်သို့ငြိမ်ချမ်းသွားသည်မောင်ဆန်း၏ရှိမှာပင်မောင်ဆန်းလိမ်မာသွားပြီဖြစ်ကြောင်းသူ့မိဘများကိုပြောခဲ့သည်သူ့မိဘများကတိတ်ယုံကြည်ကြဟန်မတူပါနောက်တစ်နေ့နေ့လေကျောင်းစင်းချိန်တွင်ဒေါ်တန်းကြီးကျောင်းသို့လိုက်လာသည်ဆရာရေမနက်ကတော့မောင်ဆန်းတိတ်တနာစရာကောင်းတာပဲမနက်စောစောသူ့ဘာသာအိယာထတယ်သူ့ဘာသာမျက်နှာတစ်တယ်ဒီနေ့မှပဲပြုတ်တယ်မလားလို့ထမင်းကြီးစီနဲ့ကြွေးရတယ်အဲ့ဒါလည်းဘာမှမပြောပဲစားပြီးကျောင်းကိုသွားတယ်မုတ်ဘိုးတောင်မတောင်းဘူးဒါနဲ့ပတ်စံတမတ်လိုက်ပြီးပေးရတယ်ဆရာတို့ဘလို့များပြောလိုက်တယ်လည်းမသိဘူးတိတ်လိမ်မာသွားတာမှတတားစရာတောင်ကောင်းတယ်ဒေါ်တန်းကြီးလေတန်းမှာသူ့သားလိမ်မာသွားသည်ကိုဝမ်းသာသွားသည်ထက်တနာသည်ကပုံများနေသည်အမှန်စစ်စစ်ငိမ့်ချန်းတို့ဘာမှခက်ခက်ခဲခဲပြောရသည်မဟုတ်ပါကလေးတဘာဝမှာအချစ်ခံခြင်းသည်အချီးမွမ်းခံခြင်းသည်အချော့ကြိုက်သည်
မောင်ဆန်းမှာပင်ကိုကပင်အေးအေးနေတတ်သောကလေးဖြစ်သည်။ကျောင်းမှာဆရာမများ၏ချစ်ခင်ခြင်းချီးမွမ်းခြင်းကိုခံနေရသည်။အိမ်မှာကငယ်ဆုံးဖြစ်၍အားလုံးကအလိုလိုက်ထားသောကြောင့်ဆိုးနေခြင်းဖြစ်သည်။တို့ရာတွင်ဆရာဆရာမများကသူ့ကိုဆိုးသည်ဟုမမြင်စေခြင်းအချစ်အခင်မလျော့စေခြင်းငိမ့်ညံတို့ကပို၍ပို၍ချစ်ချစ်ခင်ခင်ချော့ပြောရန်တို့သည်အမှန်မှာမောင်ဆန်းဆိုးသည်မဟုတ်ပါမိဘများကဆိုးအောင်လှုပ်ထားခြင်းဖြစ်သည်ထိုသဘောကိုဒေါ်သန်းဤနားလည်အောင်ငိမ့်ချန်းကရှင်းပြသည်ဒေါ်သန်းဤကငိမ့်ချန်းပြောသမျှကိုခေါင်းတညိမ့်ညိမ့်နားထောင်နေ၏တခုတော့ရှိတယ်ခမားတို့တနာတာတွေချစ်တာတွေနဲ့တအားအလိုလိုက်ရင်ပြန်ပြီးပြက်သွားလိမ့်မယ်ချစ်တာတော့ချစ်ပေါ့ဖြစ်တော့မဖြစ်ကြနဲ့သူကောင်းတာလေးတွေတွေ့တိုင်းချီးမွမ်းပေးပေါ့ဒါပေမဲ့မြောက်လုံးတာမျိုးတော့မလုပ်နဲ့။ငောက်တာရိုက်တာနဲ့ဆိုင်ရင်သဘောပေါက်အောင်ချုပ်ပြီးပြောတာကလိမ့်ပါတယ်။ဒေါ်တန်းကြီးကဆရာဆရာမများကိုကျေးဇူးတင်ကြောင်းပြောလျက်နှုတ်ဆက်၍ပြန်သွားသည်။ခြေထောက်ကသာရှေ့သို့လှမ်းနေသည်။ခေါင်းကသူ့သားရှိရာအတန်းစီသို့စောင့်ငဲ့စောင့်ငဲ့ဖြစ်နေ၏။မြင့်တွင်ငိမ့်ချမ်းမောင်ဆန်းထံသို့သွား၍အကောင်းဆုံးပုံမြင်တစ်ခုပြောလိုက်ရသည်။